အစားမစိုးပြေဘူးအခုအတူစပြည့်တော့ကောင်းပါတယ်ပြဿနာကြားလို့ရှိရင်သွားဆိုလို့ရှိရင်ဟိုကျွန်တော်ညီချင်းနေလဲကျွန်တော်တောင်းတာတွေရှိရတယ်တောင်းတာရှိတော့ဒါပေမဲ့ကျွန်တော်တချို့ရှင်းနေရတော့ဆိုလို့ဆင်ပြေပဲဒါပေမဲ့တချို့ရှင်းနေရတဲ့အခါကျဒီဘိုးပဲကျွန်တော်အဲ့ဒါမရဘူးလေအော်ရီဘာအစီအစဉ်ပေးတဲ့အစီအစဉ်လေးပေါ့ကောင်းပါတယ်ကျွန်တော်ညီကောင်တယောက်အဲ့လိုဟိုအတူတူဆိုရတာလေအသေးစားစနစ်တကျတော့တို့ဒီဖြော်ရည်ပွဲအစီအစဉ်ကိုဒီအစီအစဉ်ပေးတာဟိုကျေးဇူးလည်းအများကြီးတင်ပါတယ်ဟိုပိတ်သက်တွေလည်းဟိုကျွန်တော်ညီကောင်တယောက်ရဲ့အစီအစဉ်လေးကိုဟိုတေချာကြည့်ရတော့လေနော်ကျေးဇူးတင်ပါတယ်ဟိုဒီမျိုးတွေလည်းသွားပြီးတော့ဆိုရတယ်ကျွန်တော်ညီကောင်တယောက်ပဲကိပြီးတော့လည်းသွားရတယ်မြောက်ဒီလည်းသွားရတယ်ဟိုမန္တလေးလည်းသွားရတယ်ခင်ဗျာตัวอะไรนี่เอาด้วยอาสาไม่สู้ปิ๊บอะกูอะดูสู้ปิ๊บก็มาเลยเบรซอร์คายจ้างรู้ชิงตั้วสู้รู้ชิงหัวเราจะหนีชิงนี่แหละเราดาวน์น่ะได้ชื่อแล้วดาวน์น่ะชื่อแล้วแต่ว่าเราตะชู่ชิงนี่ก็สู้รู้ชิงปิ๊บแต่ว่าตะชู่ชิงนี่แต่คาดีโบ้เราเราไม่อยากเลยหัวกูจะนี่กูเนี่ยหัวมาดูสู้ปิ๊บเลยสรแล้วตัวเราจะดาวน์น่ะไม่รู้ตัวเราตะคาได้ว่าตรุตะคาได้บะแลโหน้าหรอนะบ่ซ้วยนี่อยู่บาเยแล้วก็เราเลยซูลุอเซ็งเจได้เลยเนาะเออแล้วจะดีโมดีโมดีโมดีรู้จังไม่อยากอูละแมกซองลีก็เราแลไม่ไปอ่ะลำนี้ใดนะเบนาก็ดีไว้เลยบาญูจะตาโปได้เพื่อนหา I just so river ลังกะฟีอ่ะเราญีเนี่ยသူအစနေပြည့်တဲ့ရှိုးမှာကျွန်တော်လည်းဆိုတော့ဆိုတော့ကျွန်တော်ဟိုအိတ်ချတော့ဆိုပြပါတယ်မဆိုပြပါတယ်ချင်ဟောအဲ့လိုစီစဉ်လေးတွေရောဟိုတချို့လဲစီစဉ်နေတဲ့စီစဉ်လေးရှိတော့ကျွန်တော်တို့ဟိုဆိုပြမှာပါအဲညဆိုပြမှာပါဟောအဲ့ဒါတော့ဟိုစီစဉ်နေတာလည်းရှိပါတယ်ရှိတယ်ပြီးတော့ဟိုတော့ကပဲချွတ်ချီတာလေးဆန်တွေကဟိုကျွန်တော်ရေးတဲ့တချင်းတွေကိုလေဟိုပြန်ပြီးတော့ဟို CD တစ်ခုပြန်ထုတ်ထားတယ်ဆိုတဲ့တွေကဟိုရှိုးရောင်ကျေရောင်အမတ်တရလေဆိုပြီးတော့လေဟိုအခုခိုင်သူတို့ကျွန်တော်ညီဆိုတဲ့ချင်းလည်းပါတယ်အဲဟိုအထုတ်ချွတ်ကြည့်တာဟိုမန္တလေးတို့သူတို့ရဲ့အစီအစဉ်နဲ့လေတော့ပြန်ပြန်ထုတ်တာဟုတ်ရတိတ်မကြသေးဘူးအားလုံးကတော့ဟိုတော့မဟုတ်ဘူးအချိန်တိုင်းကတော့အချိန်တိုင်းနေတိုင်းဒီနေ့တွေနောက်လာမယ့်ချိန်တွေရောဒီအောင်မြင်တယ်ဆိုတာကတော့လေအဲအလုံးစူးစမ်းမှုနဲ့အလုံးကံညာဝရိယတွေအလုံးလဲစုံတာပေါ့လေနော်ဒီနေ့ခေတ်လူငယ်တွေလဲအကုန်စူးစမ်းနေကြတာပဲအလုံးစူးစမ်းနေကြတာပဲသူတို့လဲအလုံးစူးစမ်းအထုတ်နေကြတာပဲဟောသူတို့လဲသူတို့စူးစမ်းမှုနဲ့သူတို့ကသူတို့ဟိုဘာလဲဟိုတံပြန်ရရှိတဲ့ဟိုမြစ်တာတွေလဲသူတို့အကုန်လုံးဟိုရနေတဲ့လူငယ်တွေလဲအများကြီးရှိပါတယ်မျိုးသက်တွေကျွန်တော်တို့ကတော့ပိုတော်သေးတယ်ကတော့မှအလုံးကဟိုအခုကလူငယ်လေးတွေရှိနေတယ်သူတို့မှဟောနောက်လာမယ့်နေ့စစ်တွေအခွန်အားတွေအင်အားတွေသူတို့အများကြီးပဲပို့တော်တော်သေးတယ်နော်ဟုတ်ကဲ့သူတို့လည်းသူဟိုသူဟိုအခုဒီပြင်ဟိုဟိုအလုပ်လေးတွေဟိုဘာလဲဟိုလုပ်နေရှိတယ်ဟိုကျင်းစုတာတော့နည်းနည်းဟိုနည်းသွားတာပေါ့ကျင်းစုတော့နည်းနည်းသွားတယ်သူရဲ့အလုပ်လုပ်တယ်ဟိုကျွန်တော်ညီမတို့ဆိုတယ်ဟိုချင်းညီမလေးကဆိုတယ်ဆိုတော့သူကဆိုပြောတယ်မတို့စိတ်ထဲမှာလည်းမတို့လို့ချင်းတဲ့ဟိုဟာတို့လို့ချင်းတဲ့တို့သွားချင်းတဲ့လမ်းကြောင်းဟိုတို့စိတ်ကူးနေစီစဉ်ရှိတယ်လေနော်ဒါတော့ဟိုဟာအဲ့တော့ဒီအကုန်လုံးကလည်းဟိုဟာအရွယ်ရောက်လာတဲ့ဟိုဟာအချိန်နေမှာနေပေါ့နော်ဟိုဟာဘာလဲကိုဘယ်လိုသွားမလဲနော်ကိုဘာလို့ချင်းလဲဆိုတော့ဟိုတို့တဲ့တို့သားထဲမှာအကုန်ရှိပါတယ်အကျွန်တော်ကဘာလို့ပညာလို့ပါကျွန်တော်ဘာမှသွားပြောနေလို့ဟိုကဘာလဲကျွန်တော်ဟိုကအဲ့လိုတော့ကျွန်တော်စီစဉ်မရှိပါဘူးဟိုမသူ့ရဲ့စူးစမ်းမှုနဲ့သူကသူစူးစမ်းအထောက်မှုနဲ့ပေါ့လေသူအဆင်ပြေပါတယ်အဆင်ပြေပါတယ်ဟုတ်ဟောကျွန်တော်တို့အမြဲအပိနဲ့ဟိုတော့လည်းအစင်းစိုက်အပိနဲ့ပြိဿတွေကိုအထူးပဲကျေးဇူးတင်ပါတယ်အထူးပဲကျေးဇူးတင်ပါတယ်ဒီနေ့ထိဟိုကအဲ့မြစ်တာရင်လည်းပေါ့လေကျွန်တော်တချင်းလေးကိုဟိုကစုံနေနိုင်တာပေါ့ဆိုနေရတာပေါ့။တော့ကျေးဇူးများတင်ပါတယ်။အေးပြည်သက်တွေအားလုံးတယောက်ချင်းစီဟိုအထူးပဲကျေးဇူးတင်ပါတယ်။အသိန်းသလုံးတွေကလိုက်လိုက်လဲလဲကျေးဇူးတင်ပါတယ်ခင်ဗျာ။